တကယ်ကျွန်တော်အလုပ်ပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်လိုက်ပါရယ်ကျွန်တော်ရဲ့ဆက်ပြီးမဲ့ Anime ကတော့ The Hidden Dungeon Only I Can Enter ရဲ့ Episode 8ပဲဖြစ်ပါတယ် Episode 8ရဲ့အစမှာတော့ခုနထက်ကိုရောက်သွားတဲ့ Noah ကငွေရောက်ဆင်းရှိတဲ့မြေခွေးတုပ်ကိုမြင်တယ်အဲ့ချိန်မှာအမ်မာနဲ့တူတဲ့ကောင်မလေးတစ်ယောက်ကပေါ်လာပြီး Noah စီမှာအခုညီလာတောင်းတယ်ကောင်မလေးရဲ့နာမည်က Dory ဖြစ်ပြီးသူမကသစ်ပင်ဆောင်နှက်ဖြစ်ကသူအနေနဲ့သစ်ပင်ကိုပြားတွေကဖြစ်စီနေတာကြောင့်ပြားတွေကိုနှိမ်နင်းဖို့အခုညီလာတောင်းတာပဲဖြစ်တယ် Noah ကသူမကိုကူညီရင်ယတနာတွေနဲ့ရှစ်ထက်ရဲ့ဝင်ပေါက်ကိုပါပြမယ်ဆိုပြီးကတိပေးလိုက်တယ် Noah လည်းလက်မခံသေးပဲပြားတွေရဲ့ level ကိုအရင်စစ်ကြည့်လိုက်တော့ပြားတွေရဲ့ level ကအရမ်းမြင့်နေတာကြောင့် Dory ကူညီတောင်းတာကိုညှင်းဒါပေမဲ့ဒိုရီကနိုဝါကိုစိတ်မဆိုးပဲသူမကိုကက်တင်ပေးဖို့စဉ်းစားခဲ့တာကိုပဲချီးစွတင်ကြောင်ပြောတယ်။အဲစကားကိုကြားတဲ့နိုဝါလည်းဒိုရီကိုကက်တင်ဖို့ဆုံးဖြတ်လိုက်တယ်။အဲမှာဒိုရီလည်းရမ်းပြော်သွားပြီးနိုဝါရဲ့နှခန့်ကိုချိန်ချိန်နမ်းလိုက်လို့နိုဝါရဲ့အသက်ဆုံးအားတွေလည်းတက်သွားရတယ်။အဲနောက်မှာတော့နိုဝါလည်းသူ့ဆရာစီပြန်ပြေးပြီးပြက်ကိုနှိမ်နေနိုင်မဲ့နီလန်းကိုမေးတယ်။အိုလီဗီယာကဒီတစ်ခေါက်ရင်ဆိုင်ရမယ့်ရန်သူကနိုဝါရဲ့အစွမ်းနဲ့နှိမ်နေနိုင်မဲ့သူမဟုတ်တာကြောင့်နိုဝါကိုလက်လျှော့ဖို့ပြောတယ်။ဒါပေမဲ့နိုဝါကဒိုရီကိုမကယ်ဘဲနေရင်သူရှစ်ချောင်းအမှရှိမှပြုံးနိုင်တော့မှမဟုတ်ဘူးလို့ပြောလိုက်တာကြောင့်အိုလီဗီယာကနိုဝါကိုပြက်ကိုနှိမ်နေဖို့လိုအပ်တဲ့စကေးတွေကိုတင်ပေးလိုက်တယ်။ပြီးတော့နိုဝါကိုလည်းလုံးဝမသေးဘူးပြောပြီးအကယ်လို့နိုဝါတည်သွားခဲ့ရင်သူကငရေထိလိုက်လာမှာဖြစ်ကြောင်းပြောတယ်။အဲနောက်မှာတော့နိုဝါနဲ့ဒိုရီရဲ့အခုညီနဲ့ပြားရဲ့အသက်ကိုရှာတွေ့ခဲ့ပြီးပြက်ကိုတူတောက်ထဲမနိုင်တာကြောင့်သူတွေ့ခဲ့တဲ့မြေခွေးတွေစီမျှခေါ်လာပြီးသူတို့ချင်းချင်းညံတိုက်ပေးဖို့စီစဉ်တယ်။ဒါပေမဲ့ပြားတွေတိုက်ခိုက်မှုကြောင့်မေးလဲသွားတဲ့ဒိုရီကိုမြင်ပြီးဒေါသထွက်ကပြက်ကိုသူ့မှာရှိတဲ့စွမ်းအားတွေအကုန်သုံးပြီးတိုက်ခိုက်တယ်။ဒါပေမဲ့ပြားတွေကအကုန်လုံးကိုရှောင်ပြလိုက်ပြီးနိုဝါကိုပြန်ကျုံတော့မဲ့အချိန်မှာနိုဝါမျှခေါ်လာတဲ့မြေခွေးတွေကရောက်လာခဲ့တယ်။နိုဝါလည်းသူ့ရဲ့အစွမ်းကိုတုံးချပြီးမြေခွေးတွေကိုပြန်နဲ့တိုက်ခိုက်အောင်လုပ်လိုက်တယ်။အဲနောက်မှာတော့ပြားနဲ့မြေခွေးတွေတိုက်ခိုက်ကြပြီးမြေခွေးတွေကအကုန်သေသွားပြီးမြက်ပြားတွေကတော့တက်ရှင်နေခဲ့သေးတယ်။ဒါပေမဲ့ပြားတွေကလည်းတေကန်ကြီးဖြစ်နေတာကြောင့်နိုဝါကသူ့ရဲ့အကျဉ်းဆုံးစွမ်းအားကိုတုံးပြီးပြားတွေကိုဆုံးသတ်လိုက်တယ်။အားလုံးပြီးဆုံးသွားတဲ့နောက်မှာတော့နိုဝါကိုယတနာတွေရှိတဲ့နေရာကိုခေါ်သွားပြီးယတနာတွေကိုပေးခဲ့တယ်။အဲနောက်မှာတော့ရှစ်ထက်ရဲ့ဝင်ပေါက်ကိုပြပြီးနိုဝါလည်းနောက်တစ်ခေါက်တူလာရင်မုံဝဲခဲ့မယ်လို့ပြောလိုက်ကနှုတ်ဆက်ရင်းနဲ့ပြန်လာခဲ့တယ်။အဲနောက်မှာတော့နိုဝါလည်းသူရလာတဲ့ရှာပါစိတ်ပိုင်းတွေကိုလူလာကိုပေးလိုက်ပြီးအရာတွေကြောင့်လူလာကဒီလာရဲ့အကောင်ဆုံးအချို့စုကိုရသွားခဲ့တယ်။ဆာရာကအစကလူလာနိုင်တာကိုလက်မခံခဲ့ပေမဲ့နိုဝါကိုမြင်တော့သူမလက်ခံခဲ့ပြီးနိုဝါကိုသူ့ရဲ့အိမ်လိုက်စာကိုပေးကစတဲ့မြှူဆွဲတယ်။အဲနောက်ကိုမြင်တဲ့လူလာလည်းသောတာထွက်ပြီးဆာရာကိုတန်ထုံးနဲ့လိုက်ရိုက်ခဲ့တယ်။နောက်တစ်ခါမှတော့နိုဝါကသူ့ညီမအဲလစ်ကိုတနင်းခိုင်းနေပြီးတပ်စွမ်းရင်စုနေတာကိုတွေ့ရမှာပဲဖြစ်တယ်။အဲလစ်ကတော့အစကညှင်းဆန့်နေပေမဲ့ခဏနေတော့အရသာတွေ့သွားပြီးနိုဝါကိုဆက်နေနေခဲ့ကဒါဟာသူတို့ရဲ့လိုဝတ်ချက်လို့ပြောခဲ့တယ်။အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။